မြန်မာနိုင်ငံသူနိုင်ငံသားပေါင်းပြည်ရည်ရဲ့တွေ့တွေ့ကကင်ဝေးပြီးကိုစိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PPTV ဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။ကိုစိတ်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျမနေကြည်ပါရှင်။ဒီကနေ့ဇန်နဝါရီလ30ရက်နေ့အင်္ဂါနေ့အတွက်တင်ဆက်ပေးမယ့်တဲ့ရင်ကောင်းစီတွေကတော့လူဦးတော်လည်း3နှစ်ပြည့် Town Hall Meeting လူတို့အစည်းအဝေးပြုလုပ်မယ်ဆိုတဲ့တဲ့ရင်အမျိုးသားညီညွတ်ရေးအစိုးရ3မြင်းဆောင်2024အစိုးရအဖွဲ့အစည်းအဝေးပြုလုပ်တဲ့တဲ့ရင်အချမ်းဖတ်စစ်ကောင်စီကခရီးယန်ဘာသာဝင်များအပေါ်ဖိနှိပ်မှုတွေတိုးလာတဲ့ပေါ်အမေရိကန်အောက်လွတ်တော်မှာရှင်းလင်းပွဲပြုလုပ်တဲ့တဲ့ရင်ပြည်ထောင်စုလွှဲမှုကြီးကြပ်ရေးဝန်ကြီးဌာနနဲ့မြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးခဲ့တဲ့တဲ့ရင်တစ်တုံများနှစ်ခွန်ဆစ်စင်ရေး3လအတွင်းအကြမ်းဖက်စစ်သား 6,000 ကျော်ညီနောင်3ဖွဲ့ထံလက်လက်ချအညံ့ခံခဲ့တဲ့ဆိုတဲ့တဲ့ရင်နဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဗတ်သက်ပေါင်းစုံပါဝင်တဲ့ဆီယနာရှင်ဒေါ်လန်ဤစနာပြလူထုတပိတ်တွေနေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးမယ့်တဲ့ရင်ကတော့နှွေဦးတော်လည်းရဲ့၃နှစ်ပြည့်ထောင်းဟောမီတင်လူတို့အစည်းအဝေးကိုပြုလုပ်မယ်ဆိုတဲ့တဲ့ရင်မှာနှွေဦးတော်လည်းရဲ့၃နှစ်ပြည့်မြောက်တဲ့2024ခုနှစ်ဖေဖော်ဝါရီလ၁ရက်နေ့မှာအမျိုးသားညီညွတ်ရေးတိုင်ပင်ခံကောင်စီ NUCC အနေနဲ့နှွေဦးတော်လည်းရဲ့၃နှစ်ပြည့်ထောင်းဟောမီတင်လူတို့အစည်းအဝေးကိုအမျိုးသားညီညွတ်ရေးတိုင်ပင်ခံကောင်စီဆောင်ရွက်ချက်များပြည်သူလူထုထံသို့အစီအခံစာတင်ပြခြင်းကောင်စီနဲ့ကျင်းပပြုလုပ်သွားမှာဖြစ်တယ်လို့သိရပါတယ်တော်လည်းရဲဘော်ပြည်သူတွေအနေနဲ့အမျိုးသားညီညွတ်ရေးတိုင်ပင်ခံကောင်စီ NUCC Facebook Face ကနေတက်ဆင်လက်ကောက်ပူးတွဲဖော်ပြပါသတင်းမီဒီယာစာမျက်နှာတွေမှာလက်ကောက်တိုင်းရိုက်ထုတ်လည်တင်ဆက်မှုကိုကြည့်ရှုနာဆင်ကအမျိုးသားညီညွတ်ရေးတိုင်ပင်ခံကောင်စီ NUCC ရဲ့ပြည်သူလူထုကိုအစီအခံစာတင်ပြချက်တွေကိုလက်ခံကြားနာခြင်းနဲ့အပါအဝင်တက်ရောက်ပေးကြဖို့လေးစားချစ်ချီစွာဖိတ်ခေါ်နှိုးဆော်ရလို့သိရပါတယ်လူတို့အစည်းအဝေးကို NUCC ရဲ့စာမျက်နှာတွေသတင်းမီဒီယာတွေနဲ့မိဖက်အစည်းအဝေးတွေရဲ့စာမျက်နှာတွေမှာတိုက်ရိုက်ထုတ်လွှင့်သွားမှာဖြစ်တယ်လို့သိရပါတယ်ဆက်လက်တင်ဆက်ပေးခြင်းတဲ့တဲ့ရင်ကတော့အမျိုးသားညီညွတ်ရေးအစိုးရ3မြင်းဆောင်2024အစိုးရအဖွဲ့အစည်းအဝေးပြုလုပ်တဲ့တဲ့ရင်မှာအမျိုးသားညီညွတ်ရေးအစိုးရရဲ့3မြင်းဆောင်2024အစိုးရအဖွဲ့အစည်းအဝေးကိုဒီကနေ့မနက်10နာရီမှာပြုလုပ်ခဲ့ကြပါတယ်။အစည်းအဝေးကိုယာယီတမလဒူဝါလာရှိလာပြည်အောင်စုဝင်ကြီးချုပ်မန်ဝင်းခိုင်တန်းတို့အပါအဝင်ပြည်အောင်စုဝင်ကြီးတွေဒုဝင်ကြီးတွေတက်ရောက်ခဲ့ကြပါတယ်။အစည်းအဝေးမှာယာယီတမလဒူဝါလာရှိလာကအဖွဲ့မိန့်ခွန်းပြောကြားခဲ့ပြီးနောက်ပြည်အောင်စုဝင်ကြီးချုပ်ကမိန့်ခွန်းပြောကြားခဲ့ပါတယ်။ကျေးဇူးတင်ပါတယ်ဒေါ်လာရှိလာကယနေ့ပြုလုပ်ခြင်းပါတယ်အမျိုးသားညီညွတ်ရေးအစိုးရအဖွဲ့အစည်းအဝေးမှာကျွန်တော်အနေနဲ့အလေးနက်ထားပြောပြချင်တာကတော့ပြောင်းလဲလာတဲ့ခုခံတော်လှန်စီအောင်ပွဲနဲ့အတူလိုက်ပါဆောင်ရွက်ရမယ်ဖက်ဒရယ်မူဝါဒရဆိုင်ရာကိစ္စရပ်တွေပဲဖြစ်ပါတယ်အခုဆိုရင်လူဦးတော်လှန်ရေးခုခံတော်လှန်စီရလက်တွေဟာမျိုးသိမ်းတိုက်ပွဲတွေအထိအောင်မြင်လာတာကိုအားလုံးတွေ့မြင်ရပြီးဖြစ်ပါတယ်ကျွန်တော်တို့အနေနဲ့ခုခံတော်လှန်စီအောင်ပွဲရလက်တွေကိုနိုင်ငံရေးတည်ဆောက်တဲ့အခါဖက်ထရယ်ခြေခံမှုတွေနဲ့ပေါင်းစည်းရှင်တွဲမှုလှုံ့ဆော်နိုင်ဖို့လိုပါတယ်။ဒါဟာနိုင်ငံရဲ့အရေးအရေးကြီးတယ်လို့လူမျိုးရေးအရာလည်းအရေးကြီးတဲ့အချက်ဖြစ်တယ်လို့ယူဆပါတယ်။ဒါအပြင်ကျွန်တော်တို့အမျိုးသားညီညွတ်ရေးဆိုရကရှေ့ရှုတည်ဆောက်နေတဲ့အနာဂတ်ဖက်ထရယ်ဒီမိုကရေစီနိုင်ငံအသည့်အတွက်အရေးပါတဲ့ကိစ္စရလည်းဖြစ်ပါတယ်။ခုခံတော်လှန်စစ်အောင်ပွဲရလက်တွေကိုဖက်ထရယ်ဒီမိုကရေစီအခြေခံမှုတွေနဲ့ပေါင်းဆက်တည်ဆောက်နိုင်ခြင်းဟာနိုင်ငံရဲ့အမျှော်မြင်ရှိရှိနဲ့လှုံ့ဆော်ရမယ့်ကိစ္စဖြစ်တယ်လို့မဟာဗျူဟာကြကြတွေးခေါ်ချင်ခံနိုင်ဖို့လိုအပ်ပါတယ်လို့လည်းပြောကြားလိုက်ပါတယ်။ပြည်အောင်စုဝင်ကြီးချုပ်မန်ဝင်းခိုင်တန်းက2023ခုနှစ်မှာဝိုင်းရပလန်ကိုချမှတ်ပြီးတွန်းတွန်းတိုက်တိုက်နဲ့စီမံဆောင်ရွက်ခဲ့မှုရဲ့ရလဒ်တွေကို2023ခုနှစ်နှစ်ကုန်ပိုင်းမှာမြင်တွေ့ခဲ့ကြရတာမို့ဒီရရှိန်ဟုံနဲ့ရှေ့ဆက်ပြီး2024ခုနှစ်ဟာစစ်ကောင်စီကိုအပိတိုင်ချိန်မုံရမယ်နှစ်တစ်နှစ်အဖြစ်ကျွန်တော်တို့အားလုံးစဉ်းစားထားကြရမှာဖြစ်ပါတယ်။အပိသက်ချိန်မုံပြီးပွဲသိမ်းတိုက်ပွဲတွေကိုကောင်းစွာဖော်ဆောင်နိုင်ဖို့ကျွန်တော်တို့ဒေါ်လာရေးအင်အားစုတွေအားလုံးမှာအင်အားတွေစုစည်းမှုတွေကိုလည်းအခိုင်အမာရှိနေပြီလို့ယုံကြည်ပါတယ်ကျွန်တော်တို့ဖြတ်တန်းလာတဲ့ဒေါ်လာရေးအသီးသီးကိုပြန်လည်လာကြည့်ရင်ယခုຫນွေဦးဒေါ်လာရေးလောက်စုစည်းမှုအားဇွဲတက်သည့်ကားကောင်းမှုကတစ်ခါမှမကြုံဘူးခဲ့တယ်လို့စစ်ကောင်စီဘက်ကလည်းဒီလောက်ဗပောင်းစုံကအင်အားချိနဲ့နေတဲ့အခြေအားမျိုးမကြုံဘူးပါဘူး။ဒါကြောင့်ဒီလိုအချိန်လေးအခွင့်အလမ်းတွေကိုထိထိမိမိဆက်လက်အသုံးချနိုင်ဖို့ကအမတန်အရေးကြီးကြောင်းပြောလိုပါတယ်လို့ပြောကြားခဲ့ပါတယ်။အဲ့ဒီနောက်ပြည်အောင်စုဝင်ကြီးချုပ်ကတင်ပြလာတာတွေကိုပြန်လည်ရှင်းလင်းဆွံ့ရပြီးယာယီသမရကနှီးကုန်းချုပ်အမစကားပြောကြားကအစည်းအဝေးကိုရုပ်သိမ်းခဲ့ပါတယ်
အခုတော့အကြံဖတ်စစ်ကောင်စီကခရီးယန်ဘာသာဝင်များအပေါ်ဖိနှိပ်မှုတွေတိုးလာတဲ့အပေါ်အမေရိကန်အောက်လွှတ်တော်မှရှင်းလင်းပွဲပြုလုပ်တဲ့သတင်းမှအကြံဖတ်စစ်ကောင်စီကမြန်မာနိုင်ငံအတွင်းခရီးယန်ဘာသာဝင်များအပေါ်ဖိနှိပ်တပ်ဖြတ်မှုတွေတိုးလာတာနဲ့လူသားချင်းစာနာမှုကျဆင်းလာတဲ့အခြေအနေတွေနဲ့ဆက်လင်းပြီးတော့အမေရိကန်အောက်လွှတ်တော်မှဇန်နဝါရီလ29ရက်နေ့ကရှင်းလင်းတင်ပြတဲ့ပွဲကိုပြုလုပ်ခဲ့ကြတယ်လို့သမရယုံကဒီကနေ့မှသတင်းထုတ်ပြန်ခဲ့ပါတယ်အမေရိကန်အောက်လွှတ်တော်နိုင်ငံရေးရာဆက်ကော်မတီဥက္ကဋ္ဌခရစ်စမစ်ကဦးဆောင်ပြုလုပ်တဲ့အဆိုပါရှင်းလင်းတင်ပြပွဲမှာအမျိုးသားညီညွတ်ရေးအစိုးရသမ္မတရုံးပြောရေးဆိုခွင့်ရှိသူဦးကျော်စောကပူးတွဲဦးဆောင်သူအဖြစ်ပါဝင်တက်ရောက်ခဲ့တာပါအဆိုပါရှင်းလင်းတင်ပြပွဲကိုအမေရိကန်အစိုးရနိုင်ငံတကာဘာသာရေးလွတ်လပ်ခွင့်ကော်မရှင်ဒူဥက္ကဋ္ဌပက်ထရစ်ဒေးဗစ်ကလည်းပါဝင်ဆွေးနွေးခဲ့တယ်လို့သမ္မတရုံးကအတည်ပြုထားပါတယ်အကြံဖတ်စစ်တပ်ကမတရားအာဏာသိမ်းရန်ကြိုးပမ်းခဲ့ပြီးနောက်အကြံဖတ်စစ်တပ်ကမြန်မာနိုင်ငံတဝန်းကခရီးယန်ဘာသာရေးအဆောင်အုံများကိုပြစ်မှတ်ထားဖျက်ဆီးခြင်းခရီးယန်ဘာသာခေါင်းဆောင်များနဲ့အခြားသောဘာသာရေးခေါင်းဆောင်များကိုမတရားဖန်ဆီးထောင်သွင်းအခြေချခြင်းတပ်ဖြတ်ခြင်းတွေကိုတိုးမြင့်ကျူးလွန်လာတဲ့အခြေအနေများကိုခရီးယန်ဘာသာခေါင်းဆောင်များနဲ့ချင်းလူခွေလှုပ်ရှားသူများကရှင်းလင်းပြောကြားခဲ့ပါတယ်ဒါအပြင်အကြံဖတ်စစ်တပ်ရဲ့ကျူးလွန်ခဲ့သူများကိုတာဝန်ယူမှုတာဝန်ခံမှုများရှိလာစေရည်နဲ့မြန်မာနိုင်ငံအတွင်းလူသားချင်းစာနာမှုကူညီများတိုးမြင့်လှုံ့ဆော်နိုင်ရေးအတွက်လည်းဆွေးနွေးခဲ့ကြပါသည်။အဆိုပါရှင်းလင်းတင်ပြပွဲကိုသမရယုံပြောရေးဆိုခွင့်ရှိသူဦးကျော်စောပြောင်စုလွတ်တော်ကိုစားပြုကော်မတီ CRPA ဥက္ကဋ္ဌဦးအောင်ကြည်ညွန့်နဲ့လူ့ခွင့်ရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးအောင်ကျော်မိုးတို့တက်ရောက်ခဲ့ကြပါသည်။ထပ်ပြီးတင်ဆက်ပေးချင်တာကတော့ပြည်ထောင်စုနဲ့လွှဲမှုကြီးကြေးဝင်ကြီးဌာနနဲ့မြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးခဲ့တဲ့ကလေးမှာအမျိုးသားညီညွတ်ရေးဆိုရပြည်ထောင်စုနဲ့လွှဲမှုကြီးကြေးဝင်ကြီးဌာနနဲ့စကိုင်းတိုင်းမကွေးတိုင်းမန္တလေးတိုင်းတို့မှရှိတဲ့မြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးပွဲအစည်းအဝေး၃မြင်းဆောင်2024ကိုဇန်နဝါရီလ29ရက်နေ့မနက်10:00မှာပြုလုပ်ခဲ့ကြပါတယ်အစည်းအဝေးမှာပြည်ထောင်စုနဲ့လွှဲမှုကြီးကြေးဝင်ကြီးဌာနအမြဲတမ်းတွင်းဝင်ရဲ့ဆွေးနွေးမှုနဲ့စတင်ခဲ့ပြီးတွဲဖက်အမြဲတမ်းတွင်းဝင်ကရှေ့လုပ်ငန်းစဉ်များနဲ့ပတ်သက်ပြီးရှင်းလင်းပြောကြားခဲ့ပါတယ်။အဲဒီနောက်တက်ရောက်လာတဲ့မျိုးနယ်ပြည်သူအုပ်ချုပ်ရေးဖွဲ့ဝင်တွေကငွေဝါဒလမ်းညွှန်ချက်များမြေပြင်အုပ်ချုပ်ရေးဆောင်ရွက်နေမှုများကြုံတွေ့နေရတဲ့အခက်အခဲများကိုမေးမြန်းဆွေးနွေးရာဝင်ကြီးဌာနရဲ့တာဝန်ရှိသူများကပြန်လည်ဖြေကြားခဲ့ပါတယ်။အခုတော့တက်တုံညာနှစ်ခုဆစ်စင်ရေး3လအတွင်းအကြံဖတ်စစ်သား6000ကျော်ညီနောင်3ဖွဲ့ထံလက်လက်ချအညံ့ခံခဲ့ရတဲ့ဆိုတဲ့ကလေးမှာတက်တုံညာနှစ်ခုဆစ်စင်ရေး3လအတွင်းအကြံဖတ်စစ်သား6000ကျော်ညီနောင်3ဖွဲ့ထံလက်လက်ချအညံ့ခံခဲ့ရလို့ Operation 1027တက်တုံညာနှစ်ခုဆစ်စင်ရေး94ရက်မြောက်ဖြစ်တဲ့တိုက်ပွဲသတင်းထုတ်ပြန်ချက်မှာအတည်ပြုဖော်ပြလိုက်ပါတယ်စစ်စင်ရေး3လတာအတွင်းအကြံဖတ်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာစော့စော့ထွက်ပြေးမှအသက်ရှင်ဝင်ရမယ်ဆိုတဲ့အမှတ်တရကိုစော့စော့သိပြီးမိမိတို့ရဲဘော်မိသားစုဝင်တွေရဲ့အသက်ကိုငဲ့ညာပြီးအသက်ချမ်းသာရသွားတဲ့အကြံဖတ်စစ်ကောင်စီတပ်ဖွဲ့ဝင်ရေတပ်မှာ6000ကျော်မကရှိခဲ့ပြီဖြစ်တယ်လို့ဖော်ပြခဲ့ပါတယ်။အဲ့ဒီထဲမှာပြီးခဲ့တဲ့ဇန်နဝါရီလ5ရက်နေ့ကကိုကန့်ဒေသကလောက်ကင်ထားကစားကအကြံဖတ်စစ်သားရဲ့မိသားစုဝင်3000နီးပါးဟာလက်လက်ချအညံ့ခံခဲ့တာဖြစ်ပါတယ်။ဒါဟာညီနောင်၃ဘွဲ့ထိုးစစ်ဆေးတိုက်ခိုက်မဲ့တပ်စခန်းတွေကအကြက်ဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေကအလံဖြူထောင်တာလက်လက်ချအငြင်းခန္ဓာတွေကိုပြုတ်လုခဲ့တာကြောင့်အသက်ချမ်းသာရသွားကြတယ်လို့ညီနောင်၃ဘွဲ့ကဆိုပါတယ်အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆီယနာရှင်မြစ်ဖြတ်ချင်းမုံရေးလူလူဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးမှာဖြစ်ပါတယ်။ရှင်မပင်မြို့နယ်ရဲ့နောက်ပြန်မလဲကြီးတီတော်လိုင်းတပိတ်စစ်ချောင်းကအကြံဖတ်စစ်တဲကြရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဒေါ်လန်ပြည်သူတွေကနောက်ပြန်မလဲကြီးတီတော်လိုင်းတပိတ်စစ်ချောင်းနဲ့ဖတ်စစ်တဲကဆွန်ကွာကြပြည်သူရင်ခွင်ခိုလုံကြဆိုတဲ့စကားကိုကင်ဆောင်ပြီးအကြံဖတ်စစ်တဲကြရှုံရေးဟစ်ကြွေးမှုတွေနဲ့ပြုလုပ်ခဲ့ကြတာပါ။ရှင်မပင်မြို့နယ်ရွှေနယ်သေးတပိတ်စစ်ကြောင်းကရပ်ပေါင်း922ရဲမြောင်ဖြစ်နေအကြမ်းဖက်စစ်တပ်ကြရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လန်ပြည်သူတွေကရွှေနယ်သေးတပိတ်စစ်ကြောင်းဆိုတဲ့စကားကိုကင်ဆောင်ကအကြမ်းဖက်ဆီယနာရှင်မြစ်ဖြတ်ချင်းမုံရေးချီတက်ဆန္ဒပြခဲ့ကြတာပါ။စကိုင်းတိုင်းရှင်မပီမြို့နယ်ပြည်သူအာမန်တပိတ်စစ်ကြောင်းကဖက်ဒရယ်အတွက်ပြည်သူတွဲလက်တပိတ်စစ်ကြောင်းနဲ့ပူးပေါင်းပြီးအကြမ်းဖက်စစ်တဲကြရှုံရေးဆန္ဒပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကပြည်သူအာမန်တပိတ်စစ်ကြောင်းနဲ့ဖက်ဒရယ်အတွက်ပြည်သူတွဲလက်တပိတ်စစ်ကြောင်းဆိုတဲ့စကားကိုကင်ဆယ်ပြီးအကြမ်းဖက်စစ်တဲကြရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။
ဒါကတော့ဇန်နဝါရီလ30ရက်နေ့သတင်းတွေနဲ့လူမှုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။